အားလုံးပဲပေါ့နော်ကျွန်တော်ဒီငယ်ချင်းနဲ့ Minecraft ချိတ်ဆိုမှာပါအခုကကျွန်တော်ပြောင်းဝင် Minecraft ရဲ့ဝင်နေပါပြီကျွန်တော်ဒီငယ်ချင်းကတော့ကျွန်တော် wall လေးမှာဆောင်းနေပါတယ်တော့အခုဆော့မှာတော့web blog တော့မကြိုက်ကြမယ်လို့ပြောပါတယ်အစိုးရကြည့်ပေးကြပါဒီမှာကြည့်ရောဝါအကောင်တွေအများကြီးနေကိုရင်နောက်မှာ wall လေးပြုတ်ကြတော့မယ်ကိုကြီးကျွန်တော်ဒီငယ်ချင်းနဲ့ဆော့ရပါနောက်ဟာဟိုင်းနေပြောနေဆိုတော့ကျွန်တော်ငယ်ချင်းရဲဆိုမှာကဒီကတော့ episode 1လေးပါ episode 2ကိုကြည့်ရင်လို့ရှိရင် comment မှာ episode 2လို့ရေးခဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော် episode 2လေးတင်ပေးပါမယ်ဟေးကျွန်တော်ငယ်ချင်းကိုရိုက်ပြီးသွားတယ် okay ကျွန်တော်တူးနေပြီပေါ့နော်ဆုံးတော်ဆောတာတော့တော်တော်ကြာနေပေါ့နော်အခုမှကျွန်တော်ဗီဒီယိုတင်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့တင်လိုက်တာပါဒီနားတော့ကျွန်တော်ငယ်ချင်းပါကျွန်တော်ငယ်ချင်းချက်ဒီထားတယ်โอเคရတယ်လိမ့်စံလေးပြုတ်ကြအောင်မေးဝလေးပကလေးတုတ်တုတ်ချက်ပြโอเคဘာလို့မသိဘူးဘောကဘာကြီးလည်းမသိပါဘူးဒီမှာဟိုကလည်းလက်ဆောင်မိုးကြီးပေါ်လာပါတော့ကျွန်တော်လည်းမသိဘူးပေါ့နော်โอเคကျွန်တော်ငယ်ကြီးပြောနေရပါကျွန်တော်ကတော့ဒီမှာမြေကြီးတွေစုပြီးတော့ကျွန်တော်ဗာလဲဘေးနားမှာနိုင်ရနေဘေးနားမှာအကာအကွယ်လုပ်ဖို့ပေါင်လေး foundation တွေရှာနေပါချက်ကလေးထိမြအောင်မယ်ချက်ကလေးโอเคပါကျွန်တော်ဟိုကလှုပ်ပြီးသွားလို့ရှိရင်ပြန်တွေ့ပါမယ်အားလုံးပဲခဏနေပါဦးကျွန်တော် speaker လေးလုပ်ဖို့ပါခဏနေပါဦးspeaker လေးလုပ်လိုက်ပါမယ် speaker โอเคကျွန်တော်ပြန်ရောက်ပါပြီspeed run လောက်တာတော်ကြာသွားတယ်တူပါတယ်ဒီမှာပါနော်ကျွန်တော် stone face ကိုရောက်နေပါပြီကျွန်တော်တူလာတာကဘယ်လောက်လဲဆိုတော့ကျွန်တော်မေ့ကျွန်တော်တူလာတာကိုကျွန်တော်မမြင်ဘူးတွေ့လို့မတွေ့ရဘူးကျွန်တော်ငယ်ချင်းကတော့ဘယ်လောက်လဲဆို104ရောက်သွားပါပြီ104အတူးမှာကိုရကျွန်တော်ကိုရပါပြီအဲ့လိုရပါပြီအဲ့လိုရပြီဆိုတော့အဆင်ပြေပါပြီတော့ပြကArrow ကျွန်တော် Arrow ပထမဆုံး Arrow ရပါပြီ။ဟုတ်ဒီ Arrow နေထည့်ရပါတယ်။ရတယ်။ Rubber တွေကြီးပဲရနေပြီရယ်။ Case သုံးနေပြန်ရပြီတော့ငယ်ချင်းပြီးသွားပြီပေါ့ဟိုးတော့ငယ်ချင်းဟင်းနေရလာပါပြီနေထုံးသွားယူလိုက်ကို1 block ဆော့ကြမိုတက်နေအနွားကြီးရလာပါတယ်ကိုမိုတွက်နေအနွားလဲဟိုဖြစ်ထားလိုက်တော့โอเคကျွန်တော်ငယ်ချင်းဝင်လာတော့မှာကျွန်တော်ငယ်ချင်းနောက်တစ်ယောက်ထပ်ဝင်လာပါပြီနောက်တစ်ယောက်ထပ်ဝင်လာပါပြီကျွန်တော်3ယောက်သာဆော့လို့ရပါပြီโอเคပေါ့နော်ကျွန်တော်တို့ငယ်ချင်းအားလုံးပေါင်း4ယောက်ပေါ်ရှိရမယ်နောက်တစ်ယောက်ကတော့ကျွန်တော်ပေါ့နော်နောက်တစ်ယောက်ကတော့ကျွန်တော်ငယ်ချင်းကြောင်းနေတယ်ကျွန်တော်ငယ်ချင်းတွေမှာခရလိုက်ပါဆောင်းကျွန်တော်တို့ကလည်းကျွန်
မာပဲမာလာနော် ကြော်ဖုံး နောက်ထပ် ကျော်ဖုံးခန်းဆိုတဲ့သူကကြာကျွန်တော်မဟုတ်ဘူးပေါ့နော်ကျွန်တော်ငယ်ချင်းနောက်တစ်ယောက်ကြီးသေးအဲ့နှစ်ယောက်နဲ့နေပေါ့နော်ခုနဟိုရောင်းလာလာတဲ့ကောင်လေးကကြာဟင်းတယ်ကျွန်တော်မတကယ်ချင်း၄ယောက်ပေါ့နော်ဒီပါကျွန်တော်ငယ်ချင်းအောင်မဆိုင်ဖြိုးရင်းနဲ့အตาရားနဲ့ဆိုင်ဖြိုးကြီးဆိုင်ကျွန်တော်ငယ်ချင်းလာတော့မှလာပါပြီဒီလေးရဲ့ကိုကြီးတို့1 block ဝေါ်တဲ့ဝင်ခဲ့1 block ဟောဆုံးမငါလည်းတွန်းနေတယ် ကျွန်တော်ငယ်ချင်းတူအောင်မယ်ခဏကျွန်တော်ငယ်ချင်းခဏနေအောင်ကိုကြီးခဏနေအောင် ငါးရီပဲ ကိုကြီးဖဲ့အောင်ဟင်းနဲ့ဒီဘက်လား ဆိုင်ရဲ့ ကိုကြီးတို့လားကျွန်တော်ငယ်ချင်းဝင်တော့မှာဝင်လို့ရလားတိုင်း ကျောင်းမှာခိုးရမိတာကျွန်တော်ငယ်ချင်းတူးနေလို့ပါလေဟိုယိုဝီတောင်းမယ်ဒူးနေအောင်ကွာခဏလေးနေဟေးဇော်မီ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  မြောက်ဖြတ်ဝေးပါဆိုတော့ထူး ပြည်ကျွန်တော်ဖြေးသည်အစားစားမရတော့မယ်မရတော့သေတော့မယ်အေးရောသွေးရောနေခဏလေးတော့ကျွန်တော်သွေးဖြည့်ပြီးပြန်တွေ့မယ်ခဏရထားလိုက်မယ် တော့ဆိုတာဖြတ်တော့ ခေကျွန်တော်ငယ်ချင်းရောက်လာပြီဒီမှာပေါ့နော်ကျွန်တော်ငယ်ချင်းရောက်လာပါပြီဟင်းနဲ့ What the hell ကျွန်တော်ငယ်ချင်းရောက်လာပြီပေါ့နော်ကျွန်တော်ပြန်ငယ်ချင်းတယောက်ဟင်းနဲ့ဖဲအောင် ဟိတော့ခွဲနေရိုင်းလိုက်ဒါတော့မင်းမအိမ်ဆောင်လိုက် ဟမ် ဒီနွားရပါတော့ ဘာလို့တော့ကိုကြီးလာတူးမလားတတ်ဒီကြောင့်ဒီပက ငါဘလူဝါဒူရတော့မှာ နေအောင်လို့အခုဒီဘက်ကကုံသွားလို့ရှိရင်လေကိုကြီးတူးမှာဆိုဖဲပြီးလို့ ဒီပါဘိုးသားဒီရပုံမလာဟုတ်တယ် မဟုတ်ဘူးဆိုမင်းဒီကောင်ထက်လာပြီ ဝမ်းမေ တက်လာအောင် ဒီပါမခါ တက်လာအောင် ဘိုးသားတပင်းတော့ခုံးမယ် ခုတ်လေရတယ်အဲ့ဒီကကြီးနေရဲ့ပင်ခုတ်လိုက် ခရီးပါရစကွန်အဲ့နိုင် အဲ့ငင်ပြောနေဟုတ်တယ်ဗျဒီကဲတော့ကျွန်တော်ငင်ပြောတာဟုတ်ပါတယ်ခရီးပါစပုံးလာကျွန်တော်ညာတစားစီဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်ဒီနေ့တော့ခရီးပါတွေမရအောင်လို့ကျွန်တော်ဘိုးကဖြစ်ထားတာပေါ့ဘိုးကဖြစ်အောင်ကျွန်တော်ငင်မင်းနေလို့ပေါ့နော် right တော့ငင်ကြီးမီးပါရဲ့ live stream နေရလားတဲ့ဘာလို့ချက်စကူလာတက်တာလဲ ငါမိတယ်လို့ လုပ်ပေးမယ်လို့လာတူးတော့ရပြီလာတူးတော့တားဟာလည်းကုန်သွားပြီ ဒီလိုက် ဟုတ်တယ်ကျွန်တော်ဒီမှာရတာကတော့ဒါလေးပါ ဒီမှာတခု အန်ရိုလေးတော့ရပါတယ် အဲ့ဒါကိုကြီးလောက် အန်ရိုလေးတော့ရပါတယ်โอเคကျွန်တော်ဝေးချောက်လို့ရတယ်တော့ပစ္စည်းတွေပြည်နေပြီဘလူးရဲ့ပစ္စည်းတွေ chest တွေကျွန်တော်ထည့်တော့ပါမယ်ထည့်လိုက်ပါမယ်ဇာရီကတော့ကျွန်တော်ယူလူပါရဲ့ခဏလေးနှုတ်ငယ်ယူမိရမှာကိုကြီးကိုကြီးလေဟိုဖြစ်မှာလားဒါလေဟိုပါလေ ဘူးလားမဘူး ချက်တဲ့ဟာတွေကိုလေဟွာရှင်းလို့ချက်တဲ့ဟာတွေကိုလူမခွဲကြဘဲနဲ့ယူလို့ရတယ်အဲ့ဒါဆိုရင်ရတယ်ကျွန်တော်တားကုန်ထည့်ထားလိုက်မယ်ဟိုအစာကတော့တောင်းနည်းနည်းပြီးအောင်လို့လားတောင်းဟွာဖြစ်လို့ ဖျောက်ဆုံး အပင်းနေသားဒီထဲမှာထည့်ထားလိုက်မယ်မကိုတာချက်ကိုတသက်စီစီလိုက် ဖျက်တော့ခီးလိုက်စကူလာဘယ်လိုမျိုးလဲ အားလည်းမသိဘူးโอเคအဲ့တော့ကျွန်တော်ဒီဟာတွေကိုစီနီးကျွန်တော်ပြောပြပါမယ် ငါကရေးစထရီနေရလားလို့စိတ်နေ ကျွန်တော်ညီမင်းနေပါဟို live လွှင်းနေရတာတဲ့မဟုတ်ပါဘူးမဟုတ်ဘူးညီလေးရဲ့ညီလေးရဲ့ဟင်းနဲ့ ကြောက်တုံးနေနေ